Tabidiya vivesandu Taka raga vinatadu Mate bondandaraya dukhi diga yuko bhava Abhivadana dilaita nisan hoda basayi no Saddharo dhamma vodantu Bensadama vodantu Ayu vana dukham balang araujam Abhidiya vivesantu Beya khathindo kinyin javase gondati Taba thoka vinatadu Soye khathin kinyin vasedari Taba roga vinatadu Yoga khathin kinyin vasedari Mate bondandaraya Tindo beya andare Badakumya mashija vase gondati Dukhi diga yuga bondu Kosainapa chanya dada Adashija vase gondati Adhoga diga yuga bondu Soye kengwa sichanda Sophi adashija vase gondati Aroga diga yuga bondu Anakengwa chamma Sophi adashija vase gondati Abhivadana dilaita Bhyataya Thanga Yarana Thumbane Miba Sayago Shekhoda Le Jen Shija Begonda Oda Basayi No Jigong Jigong Bogoro Ayode Buddha Ale Jen Shija Gonda Tenduragam Bondo Ma Ayusa Dedan Shija Lagao Wanosa Yovase Gaunye Lagao Dukhansa Gosainapa Chanda Jen Lagao Balasa go anya ane piso je lagao araujan sa anakin kwa jamba je lagao. Iti ito pinsa ramajo daya ingaba do di nisamye mabya date balao. Wadandu dalato nilo dolato yelo. Dani desha do desi gaja vase gaundadi. Yasa Bhiyaga Zabudi Bama India Bijibo Waso Wakadore Duye Lezenganida Kalama Niyabang Salini Yashir Beyaga Bejande Mabe Wakaka Nana de Jay Nyani Gendiji Nanaki Mudauta the Jimbo Nyani Caesar Newe Iawe Anidi Jimbo Tangarodiha Chanta Denshi Tangarodiha Dani Nichi Yasabia La Puja Yasabia go Chekajare Yasabia La Pubi La Chinkado Baya Le Lusuro Owada Nidaya Tata Long the Say Linia Matani Niji Nana Iata Vayabuja de Tanga Ya Iya when Vayabu de Tanga Yasabia Dani Niji Bide Order Abamada Tayab Abamadaha Buddha Manual Admonition Teaching Yasabia Leswe Owada Asoma Abamada Tayab Sabiore Luladida de Luwa Sura Yagir Luladi Sura Vale Sura Magamudi, Kamudi, Era Luwe. Piuna Babibu Magamugo Shandare, Kamugo Santare, Daluwe.
မနုဿပါနော်ပါပါပုံညာမနတိဇာနာတိတိမနုဿမို့လားအဲ့ဒီဘဝဟာရခဲ့တယ်လူပြပြန်တော့လေဗုဒ္ဓခေတ်လူဖြစ်ဖို့ပိုးရခဲ့ဗုဒ္ဓခေတ်လူဖြစ်ပြန်တော့လေဗုဒ္ဓမသိတဲ့လူဖြစ်ဖို့ပိုးခက်ခဲတယ်ဗုဒ္ဓမသိပြန်တော့လေဓမ္မကြားခွင့်ရတဲ့လူဆိုတာပိုခက်ခဲတယ်ဥဒ္ဒဘတွေအာလုံးဓာတွေအကုန်ရထားနော်ဒုံလဘဓမ္မရပြီကြားရပြီသင်ရပြီဘာခက်ကျင့်ဖို့အဖို့ခက်အဲ့ဒီဒုံလဘ၅ပါးဟောပြီးတော့မှအပမဒေနသံပါဒိဋ္ဌာလို့ပြောတယ်ကဲရတဲ့လူဘဝရဲ့တန်ဖိုးတွေကိုမမေ့ရနဲ့မေ့လျော်တဲ့ပုဂ္ဂိုလ်ဟာတန်ဖိုးကျသွားလိုက်တယ်အဲ့ဒါအလုံးသတိပြုဖို့ပဲမေ့လျော်တဲ့ပုဂ္ဂိုလ်ဟာတန်ဖိုးကျသွားလိုက်အသိရှိတဲ့ပုဂ္ဂိုလ်ဟာတပြေးတပြေးတန်ဖိုးတက်လာ value of the life no the precious value of the life တန်ဖိုးကြီးမားတဲ့လူဘဝဟာဘာလဲဆိုရင်သူပြောခဲ့တဲ့၅ခုတည်းကဓမ္မကိုသင်ခြင်းရဲ့သိခြင်းရဲ့ကျင့်ခြင်းရဲ့ learning the Dhamma understanding the Dhamma practicing the Dhamma ဒီသုံးချက်အဲ့ဒါတွေတက်လာဖို့ရန်အတွက်ကတော့အလုံးဘာနဲ့ထိမ့်မလဲတတိနဲ့ထိမ့်အောင်တတိလွတ်ပြီဆိုလို့ရှိရင်အဲ့ဒီတန်ဖိုးတွေဟာအလုံးချသွားစကိုင်းဆိုတဲ့နေရာဟာဩဇာလောကောင်းတဲ့ဘုံမင်းတသမှန်တဲ့နေရာကောင်းတစ်ခုနေရာကောင်းတစ်ခုမှာအလုံးစိတ်ကောင်းကောင်းထားကြမွန်ပြည်နယ်သထုံမြို့ကိုဗဟိုထားပြီးတော့အပမနိုင်ငံတခွင်ရဲ့ first Buddhist mission ကသောဏနဲ့ဥဒ္ဒရသူတို့တွေဒီစတော်ကြီးတွေဘင်္ဂလားပင်လယ်အော်ကြီးဖြတ်ပြီးတော့အိန္ဒိယပြည်ရဲ့နေကြွလာကြတာနော် the journey of adventure နော်စွန့်စွန့်စားစားလက်ကြတာမင်းတို့သတိထားနော်တို့မြတ်တက္ကသိုလ်ထောင်တာလဲစွန့်စွန့်စားစားပဲလုပ်ရတယ်အင်္ဂလိပ်စာသင်တဲ့ခေတ်တစ်ခေတ်ထူထောင်မှုဆိုတာလွယ်မလွယ်ပဲဖဇပလခေတ်နောက်မဆလခေတ်အဲ့ဒီခေတ်တွေအင်္ဂလိပ်စာသင်တဲ့သံဃာတော်တွေကအကုန်လုံးပုံသင်ရတာပဲနော်ပုံပြီးတော့သင်ရတာဂုံကျေးဇူးအပြောဘယ်သူမှမရဘူးဂုံကျေးဇူးအပြောခံရတဲ့ပုဂ္ဂိုလ်မရှိကဲ့ရဲ့ခံရတဲ့ပုဂ္ဂိုလ်ကြီးတို့များစတော့ကစတော်ကြီးတစ်ပါးပြောတယ်မင်းတို့သင်တာတိစ္ဆာနကထာတွေပဲဒီလိုတော့ပြောခံအဲ့ဒီထက်နေပြီးတော့ကုန်းယုံတက်လာတာဒီကနေ့ဒီအဆင့်ရောက်တာခေတ်တစ်ခေတ်နော်ဒါ renaissance of ဘုရားတက္ကသိုလ်ပေါ့ကွာဘုရားတက္ကသိုလ်များရဲ့ဒါခေတ်သစ်တစ်ခုကိုထူထောင်ရအဲ့တော့သနာဥဒ္ဒရာတို့စခဲ့တဲ့သာသနာဆက်လက်ပြီးတော့ ဘုရားတက္ကသိုလ်ကြီးတွေမှာဘုရားတရားဟောတဲ့အခါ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 မှာဘုရား
ထိသိမ်းဆောက်ရှောက်ပြတ်ပေါအောင်ဆောင်ရွက်သွားတာကရတဲ့မှာဆက်ပြတ်တယ်သမိုင်းမှတ်တမ်းမရဂုံပတိပတိတစ်ပါးရတယ်သိထင်ရှားတာကတော့နော်ပိယဓာတ်တိပဲပိယဓာတ်တိနဲ့ပိဋကကိုအနောထာကပကံပင့်တယ်လေအဲ့ဒီချိန်ပကံမှာဘာဖြစ်နေလဲတရုတ်ပြည်ကလာခဲ့တဲ့မဟာယာနဘင်္ဂလားဒေ့ရှ်ကဝင်လာတဲ့မဟာယာနနှစ်ခုလွှမ်းမိုးနေတယ်ဘင်္ဂလားဒေ့ရှ်ကလည်းပဲ11th century AD လောက်အထိနော်သူက Buddhist country ပဲအဲ့ဒီနောက်မှာအစ္စလာမ်ဖြစ်သွားတယ်အဲ့တော့သူရဲ့ Buddhist ကဘာလဲဆိုတော့ Tantric Buddhism အဲ့ဒီ Tantric Buddhism က embedded into မြန်မာกว่าဟုတ်လားမြန်မာပြည်ထဲကိုသူကလည်းဝင်ရောက်လာပကံထိရောက်အနာတမင်းတရားကဒါကိုရှစ်ကိုကိုပဲနေရတာအမရနိုင်အဲ့ဒီအနောက်ကလာတဲ့ဗုဒ္ဓနဲ့မြောက်ကလာတဲ့ဗုဒ္ဓဂိုင်းနှကိုင်းဟာဘယ်ကိုင်းကကြည်ညာတာလဲတော့မသိဘူးသူတို့ဟာအရိယာတွေဒီလိုပြောတယ်အရိယာဂိုင်းအရိယာကနေအရိဖြစ်တာမဟုတ်လားနော်အဲ့ဒါကိုပဲဘဘသမိုင်းဆရာတွေကအကြီးကြီးလို့လောက်ကြပြန်ရောဘင်္ဂလားဒေ့ရှ်ကလာတဲ့ဗုဒ္ဓဘာသာတရုတ်ပြည်ကလာတဲ့ဗုဒ္ဓဘာသာသံဃာတော်တချို့ကလည်းတောမှနေမယ်ဒေါကိုင်းဘယ်နဲ့ခေါ်မလဲအရိညဟုတ်လားအဲ့ဒီအရိညကိုဘာကကြောက်စာမှာအရိလို့ရေးတယ်နဲ့တူတယ်နော်အဲ့တော့မာယနာဗုဒ္ဓဘာသာကဲမှုကြီးတွေကမိုးစိတ်လဲမရိပ်ကြဘူးစံပင်လဲမရိပ်ကြဘူးဒီလိုပုဂ္ဂိုလ်တွေရှိမှာပေါ့သံဃေတာလဲလေးသေးမိုးစဲမွေးဘလပြည့်နဲ့ပါရှုတ်ချတဲ့စာပေတွေထွက်လာအဲ့ဒါကိုတော်လှန်ဖို့အနောထသည်သထုံသွားပြီးတော့ထေရဝါဒသံသသာသနာတည်ထောင်မယ်ဆိုပြီးတော့ပိယဓာတ်တိမထေကိုပင့်ခဲ့တာပိဋကသုံးပုံလဲယူခဲ့တာအဲ့ဒီပါမှနော်Tantric Buddhismနဲ့ Chinese Mahayana Buddhism ကပြတ်ကွယ်သွားပြီးတော့ထေရဝါဒဗုဒ္ဓဘာသာခိုင်မြဲသွားတယ်ပကံသာသနာပြုလို့တခုမှလည်းအောင်ပကံမှာရှင်ပိယဓာတ်တိကအနောထာကိုဘာဟောမန္တမဖတ်လေအဗမာဒောအမတံပဒံဗမာဒောမိစုနောပဒံအဗမတနမိယန္တိယေပမတ္တယထာမတာဒါပဲဟောတာဟုတ်လားနိကြောတသမဏေအသောကမင်းကိုဟောတဲ့အတိုင်းဗုဒ္ဓသမင်းညွယ်တိချင်းกว่าနော်ဒါပေမဲ့တတိနဲ့နေလို့ဘယ်လိုပဲပြောတတိလက်လွတ်ဖြစ်တာကတော့ဘုရားနဲ့25နှစ်အတူနေသွားတဲ့ကောသလပဲမဟုတ်လားဟမ်25နှစ်ရှိအတူနေတဲ့ကောသလအပဘာဒဆေချေယတရားဆိုဟောသူပဲတောင်းပန်တာကောသလတန်ရုပ်ဖတ်နေတဲ့တရားတွေမို့ထားပင်ငုတ်ရေလောင်းတဲ့အတိုင်းပဲအဲ့ဒီဘယင်ဟောတာတပည့်တွေမင်းတို့တွေနော်ထားပင်ငုတ်လို့တော့မဖြစ်ကြသေးနဲ့ကောသလကဘာဟောဘာမှနားလည်းမလဲဘူးမကျင့်သုံးဘူးနောက်ဆုံးအလုံးတပည့်တွေသိကြတဲ့အတိုင်းပဲမေတ္တာလူပတော်ကြောင့်လေဘုရားနေတော့ဘုရားဘူးထွက်သွားတာမိမြောက်ရဇာ၅ပါးချွတ်ပြီးတော့ဝိရူပလက်ထဲကိုထည့်ခဲ့တယ်မလား
ခုတယိုကန်းဆိုတာအဲ့ဒါပြောတာဝိရိတုပါကဘာလို့ရှာဘယင်ဖြစ်ချင်စိတ်ပေါက်ဘယင်လုံးချင်စိတ်ပေါက်နေတဲ့ဖေသမကောင်းမှုဘုရားနာနေတဲ့ဖေကြီးသလို့မတော်ဘူးအဲ့ဒါကြောင့်မသဖင်းနေတာလက်ထက်မိမြောက်တဲ့ငါပါလေရောက်ရောငါဖေကငါမိမြောက်တာပဲလို့ယူဆပုံပေါ်တယ်မိမြောက်တဲ့ငါပါသိပြီးတော့နန်းတော်ပြန်သွားပြီပလင်ပေါ်တက်ပြီးတော့ငါဘယင်လို့ကြီးညာတာပဲမို့လားတရားနာပြီးသူနောက်ဆုံးနာတော့တဲ့တရားကဓမ္မစီတိယသုတ်လေတရားနာပြီးပြန်ထွက်လာတော့အာသောကဘာပဲရမြင်းလေးတစ်ကောင်နဲ့ကျောမလေးတစ်ယောက်ဒါပဲရတတိလွတ်ရင်အဲ့ဒီလိုဖြစ်ကြမယ်ဆိုတာကအလုံးသတိထားကြနော်ဆရာတွေရောကျောင်းသားတွေရောကျောင်းသူတွေရောကျောင်းဝန်တန်းတွေပါအလုံးပါဒါသတိတတိလွတ်ရကုန်လစ်လွတ်တော့ကျော်မလေးစီးပြီးတော့မြင်းကလေးစီးပြီးတော့ကျော်မလေးနောက်ကတည်းပြီးတော့ကောသလပဲသွားမှာခဲ့တယ်လေဝိရိတုပါကတက်ပြီးကထွက်နော်ပကဒတိုက်ထွက်သွားတယ်depression တကြီးကျယ်ဝင်သွားတယ်မို့လားနော်တတိလဲလွတ်ဖြစ်ခြင်းဟာစိတ်ဓာတ်ပါကိုယ်လုံးလဲလွတ်သွားချစ်ချေစိတ်ဓာတ်တွေကျဆင်းပြီးတော့တပိကထွက်သွားမဂရတိုက်ရသကြုံမြို့ပေါက်ဇယပြစ်ပေါ့စိတ်ဓာတ်ကျဆင်းတဲ့ယောဂနဲ့အဲ့ဒီမှာသိတာအတငုံမဲ့လူကျွံမတယောက်ပဲရှိတယ်ဟုတ်လားအေးအဲ့ရတို့ဗကံသာသနာလဲအပမဒန်းတဲ့စရဲလူတို့ပြောကြတယ်နော်ရသော်ပြပရိနိဗ္ဗာန်စံပြီးတဲ့နောက်နှစ်218နှစ်ဂျိန်းဒီလွှမ်းမိုးပြီးတော့ဗုဒ္ဓသာသနာညှို့မိန်နေတဲ့အချိန်မှာလည်းပဲအသောကမင်းကိုဒီကျော်ရကပမာဒဟောတာဗုဒ္ဓသာသနာပြန်ပြီးတော့အိန္ဒိယပြည်ကြီးမှာနှစ်သာသနာနှစ်200ကျော်မှာပြန်ခေါင်းထောင်လာတာဟာလည်းပဲဘာနဲ့လဲအပမာဒနဲ့ခေါင်းထောင်လာဗကံသာသနာလည်းပဲဘာနဲ့စလဲအပမာဒနဲ့စဗကံသာသနာပြုပြီးလို့သက်တော်ဝါတော်ကြီးဩပေးရတဲ့အရှင်အရဟံကစကိုင်းကြွတယ်လေနော်ပပါကြောင့်အဲ့ဒီနာယဟန္တာကူရှိတယ်မို့လားရှင်ရဟန္တိသစကိုင်းရဲ့ legendary history ကအဲ့ဒါပြောသူရဲ့ဒါယကာနုအနောရထာကဆရာဒီမှာသတင်းသုံးပါဆိုလိုက်ပြီးတော့ကြောင်းဆောက်ပေးတယ်။ဘာကြောင်းအနုရုဒ္ဓနော်ဒါအနောထာကောင်းမှုအနောထာဆောက်ပေးတဲ့အနုရုဒ္ဓကြောင်းရဲ့အရန်ကြောင်းနောက်ထပ်6ကြောင်း8ကြောင်းပေါ့ပေါင်းလိုက်တဲ့ကြောင်းကြီး9ကြောင်းအဲ့ဒါတွေကအကုန်စုစည်းပြီးတော့သမိုင်းတွေကိုရေးလူတော်တေးသချင်းတွေထဲမှာငါ facts and figure တွေငါအကုန်ပေးထားသာဥပသန်တို့ကောင်းမြင့်တို့မဖြူသူတို့တွေကအကုန်လုံးဒါတွေသချင်းတွေလောက်ထားဒီတွေကိုတေးသချင်းတွေထဲမှာဒါတွေပါတယ်နော်အဲ့တော့ဒုမြန်ရောက်နေတဲ့သခိုင်းတောင်ဟာသမိုင်းတကယ်ပြောင်းတဲ့ကြောင်းကြောင်းဆိုတာကိုအားလုံးဘုမေနဲ့တန်မှန်တဲ့နေရာတစ်ခုဆိုတာကိုအားလုံးအလေးနဲ့သတိပြုထားရှင်ရဟန်းစနောက်တစိုးရစီသမိုင်းလေးတွေနည်းနည်းပြောရမယ်ဆိုလို့ရှိရင်ဒီနားမှာနော်တောင်ဖိလာတောင်မြောက်တန်းနေတဲ့တောင်တန်းကြီးမှာ
အရှင်းတော့ကန့်လန့်ဖြတ်နေတဲ့ကြောင်ကြီးကပါဖီလာအဲ့ဒီတောင်ကွေးထဲမှာသာလမင်းတရားကဘာဆောက်ဘာကျောင်းဆောက်ဇေရဝံကျောင်းဆောက်စကိုင်းတော်ဗုဒ္ဓတက္ကသိုလ်ကဆရာတွေကျောင်းသားတွေနော်ဒါရီယာမင်းတို့ရေးရမယ် thesis ဒါဒီနဲ့လေ PhD ယူလို့ရတယ်သိအဝေးကြီးလမ်းကျော်ပြီးတော့ရှာဖွေးမနေနဲ့ဗုဒ္ဓဘာသာကကလပီမှာမွေးပြီးတော့ကလပီမှာသေသွားတာဒီမှာလာရှင်းတယ်အဲ့ဒါကလားတွေကိုဆရာလုပ်ဖို့စိတ်ကူးတွေဖြည်းဖြည်းလျှော့ရဒါလေးဒီကနေ့အလေးနဲ့ပြောကြအဲ့ဒီကလားတွေကိုပြန်ဆရာလုပ်နိုင်အောင်ကြိုးစားကြမြေကန္နာမှာလေးဓာတ်ပြတ်သားကြောင်းနော်သာလမင်းတရားကြီးဆောက်တယ်မုနိဒဂောသအဲ့ဒီမှာနေတယ်မုနိဒဂောသဆိုတာပြည်သားသေခိတ္တရာသားနော်စကိုင်းသားမဟုတ်ညာနေတရနော်သေခိတ္တရာသားစကိုင်းသားမဟုတ်ဒီထဲမှာစကိုင်းသားတွေအများကြီးပါစကိုင်းတစ်ပတ်လည်းကရွာကောင်းတယ်ဟိုကပေ90တို့ဘာတို့ကကိုရတော်ရှိသေးတယ်ရန်ကုန်တက္ကသိုလ်ပေါ့နော်ကိုတရားကိုမပေးကြတယ်မြေနာပြတ်သားကြောင်းကလေးဓာတ်ပြတ်သားကြောင်းကမုနိဒဂောသသေခိတ္တရာစရောကြီးရွှေစစ်တော်ဆိုတော့ကြားဘူးတယ်ငါသွားရှာနောက်ကဝန်ကြီးတွေမတ်ကြီးတွေလုံခြုံရေးတွေနဲ့တက်သွားတာတအုပ်ကြီးတော်တော်ချုံးလိုက်မယ်ရွှေစစ်တော်တွေ့တယ်မြောက်ဘက်ပခန်းကြီးအနောက်နာကရွှေဥမင်တော်ရရှိတယ်စရောကြီးသွားဖူးအောင်မယ်ဝိနည်းငါးကြနေတရားရေးထားရွှေဥမင်ဆိုတော့သွားဖူးတာရှိသူရှင်ဘုရားမှာထင်တယ်စရောကြီးကတပြည့်စီလှဲနေဆွမ်းကပြအသားလည်းမဲပိန်ချုံဖြင်းချသင်္ကန်းကြီးပိန်တဲ့ကောက်ရှားကောက်တွေနဲ့ဆိုးထားတာမင်းဆိုရသာပေးတဲ့သင်္ကန်းကတော့မင်းတို့လိုဝဝတောက်နေမှာပေါ့မင်းဆရာကတပည့်စီလဲနေတဲ့ဘုန်းတော်ကြီးတွေ့တာရွှေဥမင်ဖြစ်နေတယ်ရွှေဥမင်မှမသိဘူးတော်တဲ့ဦးစိန်ကြီးအောင်းမေလို့ဦးစိန်ကြီးဘုရားရွှေဥမင်ဆိုတော့ဒီမှာရှိလားရှိတယ်သူ့ကြောင့်ဘယ်သွားလဲဒီလိုသွားလမ်းညွန်လိုက်တယ်ရွှေဥမင်ဆိုတော့ကရွှေဥမင်ကိုလမ်းညွန်တယ်တော်ပြီလားဆိုတော့အဲ့ဒီအတိုင်းသွားကျောင်းပေါ်ရောက်ရွှေဥမင်ဆိုတော့မလာသေးဘူးထိုင်ဆောင်တော့ကြတော့တပည့်စီလဲတဲ့ဘုန်းကြီးတက်လာဒူးလေးတုတ်ထိုင်ရွှေဥမင်ဆိုတော့ဖူးရစီဖူးတော်မူပါဗျာရွှေဥမင်ဖြစ်ဟာတပည့်စီလဲတဲ့ကိုတော်ကြီးငါတော်တော်ကြီးထင်မိတာလက်ဆက်တော့ရွှေဥမင်ပဲဥချရွှေဥမင်ကသက်ခါကြီးတရားတွေပြောစကားတွေဆွေးနွေးကြအများကြီးပဲရွှေဥမင်ဆိုရရဲ့ဝိနည်းငါးကြနေသေးရတောင်ပီလာကတောင်းကြည့်ဟာငါရေးတာတဲ့အများကြီးသာငါရေးတာတဲ့ဝိနည်းငါးကြကိုရွှေဥမင်ဆိုတော့လည်းအပြိုင်မဖြစ်စေရဘူးနော်ရွှေဥမင်ဆိုတော့ကိုရှေ့ခိုးဥကြပြီးတော့ပြန်ဆင်းတော့ရွှေဥမင်ကတောင်ပီလာရှိရကြွပါတောင်ပီလာဆိုတော့ကလည်းရွှေဥမင်ရှိရကြွတပတ်နဲ့တပတ်သူရှိရကြွငါရှိရကြွပြောဆရာတော်ကသိက္ခာကြီးပါတယ်ဘုရားတပည့်တော်ကသိက္ခာကြီးပေမဲ့မင်းဆိုရာသာတို့ရဲ့အချမ်းအယံတပည့်တော်မှာမရှိဘူးဘုရားတော်ထဲမှာတပါးတဲ့အဲ့ဒါကရှင်ဘုရားကအချမ်းအယံကြီးမှလို့ရှိရကြွပါဟာမှတ်သားစရာကောင်းလိုက်တာနော်
Tampila Pilame, Munira Godaga, Meso Yazaduja, Chanyango Papini, Tayane. Chobes Raga era de Gosolo Vido Papile, the Barani. Da Meno Jaya Yui. Era ya Dushia Janga, Shia Jala, Vido British Shout. Shadow, Dore de Vare, Didi Chari, Machapula, Chaulu de Vare Nira, Show me pure. Yari pure, Babilo de Vare Ni. The Taja Menu Elunia, no? And there are big out of Bogo, the out India. Not a memory than a Mego candidate, Nandra Majority Bogura, a chibi. Show me a soma later, Shalom. Show me Pakaji piano. Mego where later Piata Jumbo, Piamadebu, D Town Gui Yaula. D Town Gui Yaula. Anima, Alonga Lebida Zero and Joss Southbida. The Maya Manure, the guy down Yosura, era, no. We had the dignity go alone, Siadavedi, Senator for Tone on Lucia. Did it, now she did it, no, I was Yadi. Ying on Chow, in what came out. So that be Bengal in the Pazuma, the Gamma. Doro Biola Yara, ye moving Lujinao, no. That will be ye tribute of Boyashi, ye be man, no? A bit of my pocha. And as I did Jara, Ziri Yimbiha, Sachari Yimbia. The Lobioyan down Gaune, no? A Shagomodi Waraga, Yebude. Boyashi Ziri being a bit of my Saddam Papwe. Dajegomori wara Yere Saranga Pada. Yelurangane Kayiroma, no? Go Nasangane Kayima, Middle Party Yimle, Pienta. Segune, what did you do to Yiro Malone, no? Classique Adigeri. Vidama Bochare Aria Wandasaro Vidama dead. Don't you allow dead beetle, no malao. You go to Raga, hey, Aria Wanda Bujili Nikonla, Miva, Nikone, Bailus Amade, Sadabavi. Edilu, I Ozia Gone, name me as a guy. And as I may beat my Dabby so a beat my point, Janajan ye. Yerele. Mani Tara Menzuda, Abidama Diga Jania, Zagana. Winia Lengara, Diga, Balilu Yere, Zagana Treta. Tambila Buzura, Bude. Gobino Bajani Buzu Jamale, no? Classic, no? Books classic Adigerego. Nase Nane Kis Sada, a con Loda. Dr. Memodi, some me what did he do? Winia Lingara Diga, Winingaja Nediago, Payata, Panamiro, Diga, Balilo Ye. They call. Tabirazra Ye, Winia Lingara Diga, Nigongo, Nasa Dongada Shire. Nanganga, who I know Bavedan San Lubuema. Ericada de go Jebi, the other book Hobude. Tampila Tera Badan. Saugli Pianlopo, they don't have a good image, no? Gulebe, they don't have a Saugli Pianlopa. Basaude. Tampila Tera Abadan. Shoot down the Kong. A champion, we had a Igamuja.
ရိမေတ္တဘုရားကိုမှီအောင်အသက်ရှိသောဘုံမစိုးနတ်မင်းကြီးဖြစ်ရပါလို့ဤငါယုတ်စိုးကြီးပြောနေတာခုပြန်ဖတ်တော့ဘုံမစိုးဖြစ်ဘုံမစိုးကိုယုတ်စိုးလို့ငါမပြောထားဘုံမစိုးနတ်ကြီးဖြစ်ရပါလို့ဤဟိမန္တာမေသုတကနတ်ပန်းမင်းကြီးမှာသာသနာ့ဘပိစိကဗုဒ္ဓတွေကိုလွတ်ကျွေးမယ်အရိမေတ္တဘုရားပွင့်လူပြန်ဖြစ်ပြီးတော့အရိမေတ္တဘုရားကိုဖူးမယ်ပြီးတော့မှအရိမေတ္တဘုရားထံမှာဘုရားစုပန်မယ်23ခါထဲမှာရသလောက်ကလေးငါခုစိတ်ထဲပေါ်လာတာသာသနံနေကနန္တာနရစုနာနေကနိယံဒါလေးပါသာသနံပက္ကနန္တာနရစုနာသဟာယောအတံဒါလေးပါမကုသလအနဲ့တင်သာသနာနေကနန္တာနသာသနာကိုနှိမ်နှင်းတဲ့မင်းတွေကိုနေကနေယနှိမ်နှင်းရပါလို့ဤခေါ်လိုက်တာနော်သာသနာကိုနှိမ်နှင်းတဲ့နှောက်ယှက်တဲ့မင်းတွေကိုသူဘာလို့နှိမ်နှင်းပြီအဲ့ဒါကြောင့်ငါကတော့တော်ပြီလားဆိုတော့ကြီးသူဆူတောင်လည်းပြည့်တယ်လို့ထင်တယ်ရှိနေတယ်လို့လည်းယုံကြည်တယ်ဘုံမစိုးနတ်သောဘုံရင်လည်းယုံစိုးကြီးပေါ့မင်းစုတကနတ်ပန်းမေမှာဆိုယုံစိုးပေါ့သာသနာပက္ကနန္တနာရဇုနာသဟာယောအတံသာသနာကိုချီးမြှောက်တဲ့မင်းတွေနဲ့တော့ဘာဖြစ်အောင်သဟာယောအတံလေအပေါင်းသေးပြည့်ပြီးတော့သာသနာထောက်ပံ့ရပါလို့ဤဒါကြောင့်အကြီးကျယ်တဲ့ကုသိုလ်ကိုတောင်းပြီလားဆိုတော့မျှဝေဖို့ဘယ်တော့မှမမေ့ရငါအဲ့ဒါအမြဲတမ်းလို့ဝိနည်းလင်္ကာရဒီကာနော်တောင်းပြီလားဆိုတော့ရေးတယ်မနိသရမင်းစုသာဒီကာဘယ်သူရေးလဲအရိယဝန္တဆိုတော့ရေးတယ်ဒီလိုကလရှိကေကျမ်းနေဒီတောင်တန်းကထွက်တာဗုဒ္ဓတဲ့သူကဘာဖြစ်လို့မထွက်နိုင်ရ25နှစ်ခရီးပြောင်ပြောင်မြောက်မြောက်လှုပ်ကြဆရာတွေရောတပည့်တွေရောအကုန်လုံးပြောင်မြောက်အောင်လှုပ်ကြတတိလို့မေ့လျော့နေရင်တော့အဲ့ဒါကောသလလို့ဖြစ်သွားမယ်သုတ်တန်တီကတော့တင်းတင်းရှားရှားကြီးကြီးကျယ်ကျယ်မရှိဘူးဒါပေမဲ့သုတ်တတိကလို့ပြောရလောက်အောင်ကျမ်းတဆူကတော့ပရိကြီးတီကအရှင်သေဇောတာရာရေးတယ်ဘယ်ကြောင်ကဒီလောကဂုရုနော်ဒီလိုဆိုတော်တွေနဘဘကြောင့်ရှင်ရဟန်စနောက်ကြောင့်9ကြောင့်ပေါ့ဒီကနေ့တော့ကြောင်ပေါင်း1360တောင်ဖြစ်သွားရသဗ္ဗေသူတော်သီလရှင်16840နော်ဒီလောက်ဖြစ်သွားတယ်အဲ့တော့ဘုံမိနတ္တမန်နဲ့စကိုင်းမြေပါတို့တွေရှေ့သူတော်ကောင်းသတ္တဗေဒအချွတ်လေအရိယာသူတော်ကောင်းကြီးတွေဂုဏ်ကျေးဇူးကမြှပြုပြီးတော့ဗုဒ္ဓတက္ကသိုလ်ကဆရာတစ်ပည့်ကျောင်းသားတွေအားလုံးပြောင်ပြောင်မြောက်မြောက်ဆောင်ရွက်ကြဖို့ဒီကနေ့တရင်ကျော်ကြောဘွဲမှာတာထုဩဝါဒပေးပါတယ်အထူးမှာကြားချက်ဖြစ်ပါတယ်စာရဏေကိုကရရှိကေအဓိကေရီရာရှိကေဗုဒ္ဓေလောက်ကြအားလုံးကဒါလေးနဲ့ဒီလေးတိုက်တွန်းတယ်အပ္ပမဒနော်အလွန်ရစ်ပါတယ်ဒီတကုငါ mind and mindfulness ဆိုတဲ့စာထုလေးငါခုရေးတယ် mind စိတ်ဓာတ်ဝက်ဘေခုနာရဒစရောကြီးဘေခုဗုဒ္ဓရေခိတစရောကြီးကေရှရီဓမ္မနန္ဒတက္ကမကြီးတော်မြတ်တင်သူတို့ဘာသာပြန်တွေကိုဖတ်ပြီးတော့
Any Badabiani Alu. She's read Daya, she not been seen Nari or Dagara Badi, that Diveri Batebiga. Sagabi lady. Ludepalu Leda, Sagabi lady Yeni. Say that way, Pitabi. Abamada Welle, Bilulu Pitabi. Ludepalu Leda, Daya Badabianiga, Pabira David Nalevu, then a cat. In a Bali, Daya Badabian, Narada Badabian, the get classic. Erago, Sago David, Agani, Peace a year, Sagabi lady. Sagli dog, Tripolo, do choose not choose on it. Era Dima Abamada Bamadidu, thou de du Bahu Zagaro Abaladan Wadiga, though Hidawayandi, Dumeda, though. Digata. Dia Jani Jana, Adi Yautare, Gata Neseko. Mamadi Lulagaji Dekula, a mocha nere kama. Mamadi Lulagaji Dekula, Melia Nijare kama. Abamado Mame. Malayore Bogodi Haitawa Yadi Gosa, no? Bamadam million in a loga jigo, Haitawa Chopia Vido Mayadi, Jodet Ware. The Lagalo million in a shema, Mame Meliore Bogoga, Meliore Loga Jigo Babidor, Jotet. Very easy to understand, no? Erelu. Erelu the Hulunga Digani, no? Alone the very Siari Senaja. Meliore Ludi Mianamola, no? Same, Wome, Bedomiweme, Di Thogu. Telobia in a Siboye Kamago Kesa. Nangaro the shoe, ne, Dilashi the chule. No, the show Biovare, Godamo, Nene Pava. Page the Yabu Vedru, Lone, Satafogo, Basenao. That have one Nina Jay, a shake and duico. Nadana Chine Jay, a chow yellow, I look project, no? Majamiga, India Biga, Bamokaji, the Yauli, a Puela Yaula. Najara the Renjare, Hala Besed, Eri Lugia. PhD Yauni de Lugi. No. Because you got the show that the Russian the show, do check on the yard. Don't allow so PhD wet Zibaya. Bamanga Conasa, Mother Love Pia. No. Malucha, no, do take the very. A copiant and the beta. Bamada Ajiri Kaba, no? Abamada and Nire Bogua, Chotebama. Abamada Bamadidu Bamadidu, the dealer of Jenny Luloga Jima. Abamado, the deep county Bogua. Hate the wa Yadi. Nabobon and Nabi. Hana. Babia. Choteta. Diga Dali, Briga Janiga. Nabada Piana. Nabada Piana Hobo. Chiga, Badabian Siare, Badabian Jago, Bijan Jubilo, Sagabi Li Yira. There are very few mindful. Dalite. Among the much heedless in the world. Hola. Alamnalela. There are very few mindful, vale. Barele. Very few mindful.
တတိရှိတဲ့ပုဂ္ဂိုလ်ကဘာဖြစ်နေပြီသိနေနေပြီ among the much heedless တတိလက်လွတ်ဖြစ်နေတဲ့လူတွေထဲမှာတတိရှိတဲ့ပုဂ္ဂိုလ်ကဘာဖြစ်လဲနည်းနည်းလေးပဲIn the world today ဒီကနေ့ကဘာဒါစကားပြေရေးတာဒီကနေ့ကဘာမှာတတိလွတ်နေတဲ့လူတွေအများကြီးထဲမှာတတိရှိတဲ့ပုဂ္ဂိုလ်ကဘာဖြစ်လဲနည်းနည်းပဲရှိတော့ Why many people are sleeping အဲ့ဒါနဲ့တပြိုင်နက်တည်းပဲလူများစုကတော့ဘာဖြစ်နေလဲ are sleeping အိပ်ပျော်နေကြတယ် under the darkness of a delusion ဘယ်မှာအဝိဇ္ဇာဆိုတဲ့အမှောင်တူးကြီးရဲ့အောက်မှာလူလောကကြီးမှာလူအများစုဘာဖြစ်အိမ်မောကြဘုရားဟောပါဠိတော်ရှေးကပညာရှိကြီးတွေဘာသာပြန်ထားတာပေါ့တို့ဒီကနေ့ခေတ်လူတွေနားလည်လွယ်အောင်လို့ငါစကားပြေလေးကလောက်တာတဲ့ကတတိလွတ်တဲ့လူတွေများနေပြီဖြစ်တဲ့ဒီကနေ့ကဘာမှာသတိရှိတဲ့ပုဂ္ဂိုလ်ကဘာလဲလဲနည်းနည်းပဲရှိတော့နှစ်ကဘာဖြစ်လဲအမောင်တို့ကြီးရဲ့အဝိဇ္ဇာအမောင်တို့ထဲမှာအိပ်ပျော်နေကြတဲ့ဒီကနေ့ကဘာမှာနိုးချမ်းနေတဲ့ပုဂ္ဂိုလ်ကဘာဖြစ်လဲနည်းနည်းပဲတယောက်တလေပဲရှိသုတ်ထေသူဘဟုဇာကတော့ဟုတ်လားသုတ်တေသူအိပ်ပျော်နေတဲ့ပုဂ္ဂိုလ်တွေထဲမှာဘဟုဇာကတော့ခဏခဏနိုးတဲ့ပုဂ္ဂိုလ်ဟာဘာဖြစ်လဲတယောက်တလေပဲရှိတယ်မင်းတို့ဘယ်တဲ့ပါအိပ်ပျော်နေတဲ့ထဲမှာမရောက်စေနဲ့ဟုတ်လားဆရာကတော့ဘွေရဲ့အကျိုးကျေးဇူးကဒါတွေကြားအဲ့တော့သတင်းကျုပ်နော်ဆရာကတော့ဘွေလက်မလွတ်စေနဲ့ကတော့ခံခြင်းလို့မဟုတ်ဘူးဒါတွေပြောကြတယ်ဒါတွေပြောကြတယ်ဒါဒီလိုစကားမျိုးခဏခဏကြားရမှာလဲဘာဖြစ်လဲစိတ်ဓာတ်တွေကဘာပဲခွန်အားရမယ်လေနော်အေးဆရာတပည့်မကြမကြတွေ့ဖို့ရငါလဲဒီလိုလုံးမှတွေ့ရမှာမဟုတ်လားဒါကြောင့်ဒါလေးတွေကိုပြောပြအပမတပမတ္တိသူသုတ်တေသူဘဟုဇာကတော့နှစ်ကြောင်းနော်ပြန်ဖတ်မယ် There are very few mindful among the much heedless are lack of a mindfulness no in the world ကဘာမှာတတိလွတ်နေတဲ့လူတွေအများကြီးထဲမှာတတိရှိတဲ့ပုဂ္ဂိုလ်ကတော့ very few နည်းနည်းပဲရှိတော့တယ် why အဲ့ဒါနဲ့တပြိုင်နက်တည်း many people are sleeping under the darkness of a delusion ရသော်လူတွေကအဝိဇ္ဇာအမှောင်တူးကြီးရဲ့အောက်မှာဘာဖြစ်နေကြပြီလဲအိပ်ပျော်၍နေကြပြီနော်အိပ်ပျော်၍နေကြပြီ Only few are watchful and awakened တတိနဲ့နိုးချမ်းနေတဲ့ပုဂ္ဂိုလ်ဟာနိုးချမ်းပြီးတော့တတိနဲ့စောင့်ကြည့်နေတဲ့ပုဂ္ဂိုလ်ဟာဘာဖြစ်လဲ only few နည်းနည်းပဲရှိတယ်အဲ့ဒီအ ਨੇ စုထဲမှာတို့တက္ကသိုလ်ကျောင်းသားကျောင်းသူဆရာတွေအကုန်လုံးပါအောင်ကြိုးစားကြပါနော် This is the admonition speech ဒါဩဝါဒချက်နဲ့ချက်အလုံးတစ်ပဲတွေနားလည်ပြီလားဒီကနေ့ကမ္ဘာလောကကြီးမှာဗါလိုက်တတိလွတ်နေတဲ့လူတွေကတော့အများကြီးဖြစ်သွားပြီတတိရှိတဲ့ပုဂ္ဂိုလ်ကနည်းပါတယ်နှစ်သတိလွတ်တဲ့ပုဂ္ဂိုလ်တွေနည်းလာတဲ့တပြိုင်နက်တည်းပဲအဝိဇ္ဇာမောင်တူးကြီးတွေမှာအိမ်ဘောချနေတဲ့ပုဂ္ဂိုလ်တွေကအများကြီးပဲနိုးချမ်းနေတဲ့ပုဂ္ဂိုလ်ကတော့
nene papa be shiro le along tati le shia me no jaja le shia sele uboja yere piazza teka lo be kudu kaw mu le pyu pi do alu lauk pi do ne yue swin pi do na thong ni le be ga ba la ma le lo so ne yue kale swin na thong ne sa ba kale di me twa da yi di piazza ko Myama sa thင်တန်းမှာတို့ဖတ်ခဲ့ရဘူးတယ်တာဃတက္ကသိုလ်တော့ကနော်အဲ့ဒါနဲ့ပတ်သက်လို့တစ်ဆက်တည်းမင်းတို့သင်ရောညွှန်နှန်းနေနော်အမြဲတမ်းအဂရိတ်လုပ်နေရမြမစာလည်းမမေ့နဲ့အဲ့ဒါတခုနော်အပူစာအဖြစ်နဲ့တခုလှုပ်ထားနောက်တော့ English Department ကိုအခိုင်အမာနော်အပြည့်ပြည့် upgrade လှုပ်ထားနော်အဲ့ဒါမမေ့နဲ့အစည်းအဝေးကြရင် Department မှာဘယ်နှခုဘာတွေသိနေပါညာသိကြပြောနေအောင်လုပ်တာဟုတ်လားမော်ကွန်ဒိန်စည်ရင်စရာတွေဘယ်လိုပြုတယ်တင်ပြနေအောင်လုပ်တာ Librarian ဘယ်သူထားလဲ Library အကြောင်းပြောနေအောင်လုပ်တာ၃ယောက်စကားပြောမော်ကွန်ဒိန်ရဲ့ Library ရဲ့နော်အမင်းတို့ဟိုလက်ထောက်ဘာမခကျုပ်၃ခုပြောသူများတွေအတူရစေခြင်းလို့ပါမင်းတို့တွေကမင်းတို့ကောင်းကောင်းလေးလှုပ်ထားလို့ကောင်းကောင်းလေးပြောပြနိုင်ရင်နော်တက္ကသိုလ်ထောင်ကာစတို့ရဲ့သမက်ကသတင်းသုံးဖို့တွေအနည်းရတော့ဘလောက်ကောင်းလဲနော်အပမတော့အမတံပဒံတော့သိကြဘူးထားမင်းတို့ရုပ်ဖတ်နေပြီးတော့ပြောဆိုနေတဲ့စပယ်ကလေးငါဒီကနေ့ရွေးပြောတာမနေ့ကကျန်ဒေသမိုးချုပ်မှာဒီနားမှာငါရက်တော့ပြီးတရားဟောထွက်သွားThere are very few mindful among the much heedless in the world. Why? Many people are sleeping under the darkness of a delusion. Only few are wakeful and awakened. Lunesu be tati ne le saung chi de no jaja le shi de so de puggol ha thai ne twa bi The men of wisdom panya shi de puggol The men of mindful da the Samagara the men of mindful ma pa wise men Pandito da beပါတယ်ဒီမှာဟိတဝယာတိသူမေဒသောနော်သူမေဒသောဆို the man of wisdom ဒါလေးပဲပါတယ်ငါထည့်တယ် the man of mindful and the man of wisdom တတိပညာရှိတဲ့လူတွေဟာဟုတ်လားဘာသာပြန်တဲ့လူလို့တတိပညာရှိတဲ့လူတွေဟာ outstrip out strip strip ကျော်တက်သွား The foolish man လူအတွေကိုလူညံ့နေအပေါ်မှာကျော်တက်သွား Like ဥပမာပုံဆိုဘယ်ကဲ့သို့နည်းဟုမူကားပေါ့ Race a horse ပါလေပြိုင်မြင်းပြေးမြင်းဟုတ်လား Race horse outstrip ကျော်တက်ဗိုင်မြင်းကိုကျော်တက်အဘလတန်လေအဘလအတန်လေခွန်အားမရှိတဲ့မြင်းလို့ပြောမှာပေါ့ The old horse မြင်းအိုကြီးကိုပြိုင်မြင်းကကျော်တက်တယ်လို့ပဲကိရိတာမှောင်ထဲမှာအိပ်ပျော်နေတဲ့ကောင်တွေတတိလက်လို့ဖြစ်နေတဲ့လူတွေကိုတတိပညာရှိတဲ့ပုဂ္ဂိုလ်တွေကဘာဖြစ်လဲကျော်တက်သွားလိမ့်မယ်အလုံးသီးတကူတပိတန်ဃာတွေဆရာတွေတပည့်တွေအလုံးနော်လောကကြီးအိမ်မောချနေတော့မင်းတို့နိုးနေရလောကကြီးကတတိလက်လို့ဖြစ်နေတဲ့အချိန်မှာမင်းတို့အလုံးသတိရှိရ
တိသာရှိရင်တတိတဲ့ပညာခွဲလို့မရမြင်းအိုကြီးကိုပြိုင်မြင်းတကောင်ကကြော်တက်တယ်လို့ပဲတတိပညာအားကောင်းတဲ့သီတုဗုဒ္ဓတက္ကသိုလ်တပည့်လောက်သားလောက်သမီးပေါ့နော်လောက်သားဆိုတော့အလောက်သမီးလေးလဲထည့်လိုက်ဆရာတပည့်ကျောင်းသားကျောင်းသူအားလုံးအိမ်မောချနေတဲ့ဒီနေ့ကဘာမှာအားလုံးနုံနုံကြာကြာရှိကြပါစေနော်တတိလဲလွတ်ဖြစ်နေတဲ့ကဘာမှာတတိနဲ့ပညာကိုတိဆောက်နိုင်ကြပါစေတတိပညာကိုကောင်းကောင်းကြီးတိဆောက်နိုင်သဖြင့်သမိုင်းကြောင့်အလိုပြောင်မြောက်တဲ့စကိုင်းတောင်မှာပို၍ပြောင်မြောက်တဲ့သမိုင်းမှတ်တမ်းကြီးတစ်ခုကိုထူထောင်နိုင်ကြပါစေလို့ဩဝါဒပေးဆုတောင်းပြီးတော့ဏိကုံးချုပ်ပါတယ်အလုံးသီတွေကိုစမ်းလှပမာချမ်းမြတ်သားရာရှိတော်မူကြပါစေကုန်သတည်းဟုတ်ကဲ့